ောချင်တာအဲ့လိုမဟုတ်ဘူးလေကွာမင်းပြောမှာပဲရှုပ်ကုန်မရှုပ်ဘူးရှုပ်နေတာမင်းဘာပြောချင်တာလဲအဲ့ဒါဒီလိုကွာအရင်တော့ကဒီနေရာလူနေနေလေအခုမှတဖြည်းဖြည်းလူများလာလူနေတဲ့အချိန်တော့ကကောင်မလေးတယောက်ကဒီကိုလမ်းမပြီးရောက်လာအဲ့ကောင်မလေးကသစိမ့်ကွာဒီဒေတာမဟုတ်ပြီးတော့ဒီယုံကလေလူစိမ့်နေပဲစားလာအဲ့တော့ไอ้กองมาลีอสาคันเนี่ยมาซ้าไหลวะไอ้กองมาลีอ่ะลั้นมาพี่ม้วนมิไหลไปเพชรตะตะเกแกนซูด่าตู้นอกมาป่าลายแอนดี้กว่าไอ้แอนดี้จีอ่ะดีเจนแล้ววินอยู่อป่อว่ะ Sorry sorry นั่นเลยจ้ะအမတခုလာညိနေလို့ဘာလဲမသိဘူးကြည့်ကြည့် sorry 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 ဟိုနေရာကလည်းတယောက်တစ်မျိုးငိုးချုံနေပြီမပြောကြပါနဲ့တော့အဲ့အန်ဒီရလေဒီမှာဇွဲချိုးချပြီးစုံသွားတာလေဟိုအမြအဝေးလဲရလာဝေးပြင်းတယ်ထင်တာပဲငါမနေ့ကအိမ်သာထဲမှာလည်းတွေ့လိုက်တယ်မင်းတို့သတိထားမိလားမတော်တတိမထားမိလိုက်ဘူး။နားလိုက်တာကြားရဲ့အတန်လေးပါလေပေးပါလားအချိန်ကြီးကိုလည်းကြည့်အောင်။ငါတကားခောက်လိုက်တာလေ။နင်တို့မကြားလိုက်ဘူးလား။ဟိုမှာဂျာကြီးတစ်ဖက်ကြပါလား။တရေအကြောင်းနေပြောနေတာ။ဒီရုံထဲမှာတေးဝင်ပေါက်တဲ့တရေဆိုလားဘာဆိုလားပဲ။နေရလဲတရေအကြောင်းမရောက်သေးပါဘူး။အခုမှအန်ဒီအပေါ်ဝင်သွားတော့မှရှိတယ်။ပြီးမလာတော်ပါတော့ကြပါရဲ့เนาะဒီမှာအကုန်လုံးအလွတ်လုံနေတာငင်းတယောက်ပဲအားနေတာကဲအားလုံးစူးစားပြီးတော့တဲ့ကျေးဇူးတင်တယ်ဟို OT အတွက်ကိုဘာမှစိတ်ထဲမှာထားမနေနဲ့เนาะအိတ်ချင်တဲ့လူတွေပြောအကုန်စီတင်ပေးမှာဟုတ်ပြီလားတော်ပါတော့ဂျာကြီးရဲ့ဟိုညတော့မအိတ်ပြရစီနဲ့ဒီညပဲအကုန်လုံးအပြီးဖြစ်ပေးမယ်เนาะဟဲ့ချက်မြင့်မပြီးဦးတင်တယ်เนาะရမင်းကြံသေးရဲ့မပြေးတော့ဘူးထင်တော့ဂျာကြီးကျွန်တော်လဲကြံနေရယ်မင်းနဲ့တူကျွန်တော်ကတော့ပြတ်တယ်ဂျာကြီးနောက်ညလုံးဝမကူးစေရဘူးနောက်ညတော့ပြန်မလာတော့ဘူးเนาะကိုမင်းဒီညပဲအကုန်လုံးအပြီးဖြတ်လိုက်မယ်ရမင်းမပြီးသေးရတယ်ကိုလေအချမ်းမြို့ link share ပေးလိုက်တစ်ချက်ကြည့်ပြီးတော့ပြင်လို့ရရှင်ပြန်ပြောပေးမယ်ဟုတ်ချမ်းမြို့ဒီညပဲအကုန်ပြီးဖို့လိုရယ်เนาะโอเคโอเคဂျာကြီးညစာအတွက်ဖန်တီးပေးပါဦးโอเคဗျာအကုန်လုံးအစဉ်ပြောင်းစီစဉ်ပေးမယ်เนาะမင်းရဲ့တရေအန်ဒီကြောင့်ဆက်ပြောလို့ရတယ်။ဂျာကြီးရဲ့တော်ပါတော့အလုတ်ကမပြေးရတဲ့မျိုးသူတို့ကတမျိုးလုံးလုံးရအဆင်ဦးပြေမနေ။ဆင်ဦးမပြေဘူး။တကယ်တော့အဲ့အန်ဒီအပေါ်သွားရစီပဲငါမှတ်မိတာ။ကျန်တာတော့မသိတော့မင်းကသိလား။ငါသိတာတော့ဒီမှာ၆နေရကလေးတရေတဲ့။ဟွာဒီတိုက်ရှိရလူတွေပြောနေတာငါကြားလိုက်တယ်။သူတို့ကလေဒီပတ်ဝန်းကျင်မှာမျိုးဆက်30တောင်နေပြီးပြီဆိုတော့ဒီပတ်ဝန်းကျင်အကြောင်းအကုန်သိပြီးသား။မင်းထင်နေတာတခြားဖြစ်နေမယ်။ကလေးလား။ငါဟိုနေကကလေးတန်တော့ကြားလိုက်တယ်လို့ပဲ။ဝဲဝဲဝဲတိတ်တော်ရုံနဲ့ကောင်းမှန်တော့ကိုမင်းဟုတ်တယ်ချမ်းမြေချမ်းမြေပြောမှပဲပြီးတော့မယ်မဟုတ်ပြီးဟိုပြီးတော့မှာမဟုတ်ခုလည်းကြည့်လောက်ကိုတိတ်ချမလုပ်ဘူးတွေ့လားဝေယံအေးပဲအကုန်လုံးလုပ်နေတာhello hello ဟုတ်ကဲ့ဟုတ်အိဆရာအမိုင်ဟိုကျွန်တော်တို့ဌာနတစ်ခုလုံး ODC နေနော်ဟမ်ဌာနတစ်ခုလုံးဆင်းတာလားအော်ဟုတ်ပါတယ်ဘာလို့အကုန်ဆင်းတာလဲလို့တော့ပဲဆင်းလို့မရဘူးလားပြီးတော့
ဟုတ်ဒီစင်းတော့ဘာလို့ရုံးချိန်တော့မပြောတာလဲခုမှတော့ကုန်စင်းနေတော့ဒီပေးရတော့မှာပေါ့ပြောလေထူးမှမဟုတ်တော့ပါဟုတ်ကျွန်တော်ပြောမလို့ပါပဲဟိုမီတင်တွေကတနေ့ကုန်ဆိုတော့လေပြီးတော့မီတင်ပြီးတာနဲ့ရုံးစင်းတဲ့ချိန်เนี่ยကွက်တီလို့ဖြစ်နေတော့ဟောအခုမှလမ်းပြီးတော့အကြောင်းကြားလိုက်တာပါဟုတ်ဟုတ်နောက်ဆိုကြိုးပြောပြီနော်ဒီနေ့အတွက်ဝန်ထမ်းကုန်အော်ဒီစင်းရတဲ့အကြောင်းရပ်ပို့တ
ဟုတ်ကဲ့ပါဟောအခုကလည်းရုံးဝရရှိပြိမ့်မှာဆိုတော့လေဟိုလုံးလက်စအလုပ်တွေအကုန်လုံးတော့လို့အကုန်လုံးအူတီဆင်းလိုက်ရတာပါအာနောက်မဖြစ်အောင်လည်းပိုဘီကျူဆိုက်လိုက်ပါမယ်ဟုတ်ကဲ့ကောင်းပါပြီကောင်းပါပုံချလိုက်တော့မယ်နော်နောက်နေ့တွေ့မယ်ဟုတ်ကဲ့ပါချမ်းမရမင်းအပေါ့သွားချင်လို့ခဏလောက်လိုက်ခဲ့ပြီပါလားတယောက်တည်းမသွားရဲ့လို့ဟိုကော်ဖီလေးပါဖြောင်းရင်းနဲ့လीသွားကြမယ်နိချမ်းမလည်းသွားကြတယ်အတော့ဖဲတော့နေအောင်သာဖဲသွားသွားပေါ့နင်ကလေရှာလို့ရှိမင်းနိုင်သူဆိုရဲကောင်းလူဘာကိုဝါလုံးနေတိလာချမ်းမကောင်းတော့အဲ့ကောင်ကကိုမင်းကပျော်တတ်ပါတယ်ဟွန်းဘလို့ပျော်တတ်တာလဲချမ်းမြေရေ तू အမြဲဝေရုံကြီးလိုက်ခိုင်းစားနေရ तू ကြည့်ရောဘာမှသိချင်မလို့တော့လူတယောက်ကိုအပေါ်ရန်ကြည့်ပြီးရောမဆုံးဖြတ်ပါနဲ့ယမင်းရဲ့တခါတလေကိုတင်နာကလည်း꽌နေတတ်တယ်နော်ဟွန်းချမ်းမြေလဲနော်သူ့ဘက်ကိုအရန်လိုက်ပြောပေးရပဲနှစ်ယောက်ကတခုခုလာမသိဘူးဟိုတလောကသူ့အိမ်နဲ့ဖုန်းပြောနေအောင်ကြားလိုက်မိရသူ့အိမ်မှာအခက်ခဲရှိနေတဲ့ပုံပဲခက်ခဲလားမခက်ခဲလားတော့မသိဘူးသူ့ကြည့်လိုက်တော့အမြဲပျော်နေတဲ့ပုံပဲနော်အပျော်ရွှင်ဆုံးလူတွေမှာအခက်ခဲဆုံးဆိုရင်ရှိရယ်ရမင်းပြောချင်တာကသူ့အရင်စိတ်မဆိုးပါနဲ့ရမင်းနော်ဟုတ်ပါပြီရှင်နောက်ဆုံးသတိထားပါမယ်ဟုတ်ပြီလားချဘူเออเดี๋ยวอ่ะแชมป์นี่รู้เปลี่ยนล่ะซะเฉยเลยว่ะคุณน่ะงารู้เตยเจ้าบอกเนี่ยว่ะดิตรุตะเกเรล่ะเนี่ยตื้อล่ะตรุเปลี่ยนล่ะซะมั้ยว่ะบลูซะมั้ยเปียวอ่ามีอะไรหนีไปสิกว่านโกเรียกมาตรุบ่านน่ะตรุจ้องเนี่ยมิ้นลงมาปูซูกုံมั้ยโอติเซ้เนี่ยแล้วไม่เจน่าล่ะตะจองมิ้นหลุดตาตะจองอกုံชุบกုံมั้ยอ่าไม่หลุดน่ะกว่านอกมาซะမင်းလုံးလုံးနေပြီးအောင်အေးပြီးအောင်မင်းဘာဖြစ်လို့ငါတခုလွဲနေတင်နေဆက်လောက်လာကြည့်ပြပါအေးအေးလာဟာမင်းကဒီမှာနေရလေမပြတ်ပြတ်ဟုတ်မှာအေးလို့စားပါအဲ့ဒါလာဒီမှာကော်ဖီတောက်တာဘာမှဖြစ်ဘူးလားဘာမှဖြစ်ပါဘူးချမ်းမြေရမင်းကဆန်းအောင်လည်းတောက်လာခုဆိုမတောက်ရရင်မနေနိုင်အောင်ကိုဖြစ်နေပြီကော်ဖီလေးနဲ့မှချမ်းမြေဘာမှတွေ့လားကြပါလေကြဘိုးကိုနှက်ချနေချစ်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 သူကြည့်ရဘာမှသိချမလို့တောင်းချမ်းမေကော်ဖီပြောလာဟုတ်တယ်နင်မတိုက်ဘူးနော်ကိုယ့်အောက်သွားဖြောတောက်ပါဝဲနင်ကလည်းစိတ်ကြည်ပဲနင်မလို့မတိုက်တာနင်ကတော့အချောင်လို့ခြင်းနေတခုဆိုလဲတောင်းလိုက်ဘေးရလို့ခိုင်းလိုက်နေနင်ဘာမှသိချင်မလို့ဘူးလေငါမသိလို့ကူညီတောင်းတာလေနင်ဆီကကော်ဖီရလဲလူမှုရေးရတောင်းတောက်တာကော်ဖီလေးတောင်းတောက်လိုက်တာနဲ့ခေါင်းပုံဖြတ်တယ်ဖြစ်သွားအောင်ကဲတော့ကြပါတော့နော်ကိုမင်းလည်းကော်ဖီတောက်ရှင်ချမ်းမြေကိုယ်တိုင်ဖြော်ပေးမယ်။ရမင်းကလည်းမတိုက်နဲ့နော်
तू बाप जाता है चाही लोग बिठाएं मुझे लोग त्याग लोग नहीं आएं पी रहा हूँ चाही ले जाते हैं ना खाई भी खाई नहीं जा चाहे माँ पी ये लेके आना लो बाहा पी ये का जंबे ये को आले ये को सजाई लो पी दालो ना जंबे ये पुण्य अकों सेंबी दाले में सही शो जा बा ถ้าปอยังไม่เข้าเนาะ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 จำมาอีเนี่ยพัตตะลายอายาเอาอลีเนี่ยทาภิยอกะยุไซเต็มมาเลยฉันมีรู้กระบายมาลูกฤอาลองจำมาเปียวชินหมดนี้สิจำมาอยู่อทุกยุปิจาบาสุเนาะ